မြမစီဝါရီဖွံ့ဖြိုးလာတာနဲ့မျှလူသားရင်းမြစ်ဖြစ်တဲ့ထူးချွန်ထက်မြက်တဲ့ဝန်ထမ်းတွေလိုအပ်လာသလိုလူသားဈေးကွက်ကလည်းအရေးပါတာကြောင့်သမရစီဝါရီချန်ပီပမောက္ခဒေါက်တာအောင်ထွန်းတကဖေဖော်ဝါရီ၈ရက်နေ့ကဝါဖော်ထဲလိုင်းကောင်းစင်နဲ့ဟောပြောပွဲတစ်ခုလုပ်ခဲ့ပါတယ်။အခြားနိုင်ငံတွေမှာထူးချွန်ထက်မြက်တဲ့သူတွေကိုအလူရရအောင်ရှာခဲ့ကြတာမျိုးမြမနိုင်ငံမှာလည်းဖြစ်ပေါ်နေပြီမို့ဝါဖော်ထဲလိုင်းဆိုတဲ့ကောင်းစင်နဲ့ဆွေးနွေးရဖြစ်တဲ့ကြောင်းပြိုးတက်တဲ့နိုင်ငံတွေကဖြစ်ရတွေကိုယ်စီကူးလာတာဝမ်းသာစရာကောင်းပေမဲ့လူငယ်တွေအနေနဲ့တော်ဖို့နဲ့ထူးချွန်ထက်မြက်ဖို့လိုအပ်လာပြီလို့ဒေါက်တာအောင်ထွန်းသက်ကပြောပါတယ်2014မနစ်ကဒီနေ့ကြည်လိုက်ဒီနေ့ဥပမာကြည်လိုက်ဘာကြည့်လာကြလဲလူနိုင်ငံရည်ရှင်းရှိတဲ့လူတွေအလူရရှာနေကြတယ်ဒါကြောင့်လို့ဆိုတော်ဖို့လူကထူးချွန်မှုတွေလူနိုင်ငံမှာတော်ရဲလူတွေတွေအများတော်လူတွေအတော်ဆုံးနဲ့ရွှေ့ရမှာနီးပညာနဲ့ရုပ်ပိုင်းဆိုင်ရာဘလောက်ပဲကောင်းကောင်းHuman resource လို့ခေါ်ရဲလူဆွမ်းရင်းမြစ်ကသာအဓိကကြရဲကြောင်းစင်ကာပူနဲ့အစ္စရေးနိုင်ငံတွေကဥပမာပေးထားသလိုလူဆွမ်းရင်းမြစ်လို့ပြောတဲ့အခါမှာအရေးအတွက်ထည့်အရေးချင်းကအရေးကြီးတယ်လို့သူကဆိုပါတယ်။သူ့ရဲ့ဟောပြောဝေကစိတ်ပါဝင်စားသူ900လောက်တက်ရောက်ခဲ့ပါတယ်။မြန်မာနိုင်ငံမှာလူငယ်ရဲ့အနှစ်20ကျော်ကဆိုရင်လူသားရင်းမြစ်ကိုမရင်လူတွေသိမ့်မတည်ပဲအခုတော့နေရာတိုင်းမှာ HR ကအရေးပါလာတာမို့လူတွေထင်ထားသလို HR ဆိုတာဝန်ထမ်းရေးရဌာနမဟုတ်ဘဲဝန်ထမ်းတွေရေသွေးတူတဲ့အောင်ဘယ်လိုလုပ်မလဲဆိုတာသိကြဖို့ပါလို့ဆိုပါတယ်။ကျွန်တော်တိုက်တွန်းမှုတူတာကဟောကျွန်တော်အစိုးရဌာနတွေမှာအခြားရှိလို့ပဲ။ခုလက်ရှိမှာအစိုးရဌာနတွေအက်ဒမင်မရှိဘူး။ဟုတ်ကဲ့ကျွန်တော်ရန်ရရလို့ဆုံးနေတယ်။အခြားလူတွေအခြားဌာနတွေများများလူတွေအခြားဌာနဆိုတာဒီဝန်ထမ်းရေးရမဟုတ်ဘူး။အခြားဌာနဆိုတာအရေးတူတဲ့အောင်ဘယ်လိုလုပ်မလဲ။မူမီဝန်ထမ်းတွေအခုသူတို့ပြန်ရှောင်းနိုင်ငံနဲ့ပတ်သက်တာအခုအားလုံးကြည့်ရတဲ့အချိန်မှာတက်သူတို့ခေါ်တယ်တာဝန်ယူမှုတာဝန်ခံမှုဆိုတာတကယ်တော့အကြဝန်ထမ်းတယောက်တာဝန်ယူမှုတာဝန်ခံမှုတာဝန်ကြည့်မှုဆိုတာအကြမင်းဆိုင်တာတော့အကြရာအခြေခံဟို policy တစ်ပါးတွေတော့မဟုတ်ဘူးနော်ဒီတွေးတဲ့ခေါ်တဲ့ခါမှာဒီမူမီရဲ့ဝန်ထမ်းတွေပုံမှာစဉ်းစားတဲ့ပုံစံနော်ဝန်ထမ်းတွေကြောက်မယ်တို့အောင်မြင်တာတို့ပစ္စည်းဘယ်လောက်ကြီးကောင်းကောင်းကိုပေးတဲ့ဝန်ဆောင်မှုဘယ်လောက်ကြီးဝန်ဆောင်မှုဘယ်လိုပေးလဲဝန်ထမ်းပြပစ္စည်းတွေရောင်းတယ်ဝန်ထမ်းရောင်းတာကိုပစ္စည်းဘယ်လောက်ကြီးကောင်းကောင်းရောင်းတဲ့ဝန်ထမ်းရဲ့ဤသူရှင်ပစ္စည်းရောင်းအောင်ပါကိုဝန်ဆောင်မှုဘယ်လောက်ကြီးကိုကပေးတာပေးတာလို့ဝန်ထမ်းရှိနေအောင်အဲ့တော့ဝန်ထမ်းတည်တည်တာ